တနင်္လာနေ့တိုင်းဒေသကြီးဘိမ်းမြို့နယ်မြို့သားဒီမိုကရေစီပွဲချုပ်NLD ပါတီလွှတ်တော်ကိုယ်စားလှယ်ရဲ့ကိုပြစ်သူဟာဖမ်းဆီးခံရပြီးနောက်စစ်ကြောရေးမှတည်ဆုံသွားတယ်လို့မိသားစုဝင်နေတဲ့26ဦးဟာစစ်ကြောရေးမှတည်ဆုံသွားတယ်လို့စစ်ကောင်စီရဲ့တပ်ဖွဲ့ဘက်ကဇွန်လ16ရက်နေ့မှာမိသားစုထံကိုအကြောင်းကြားလာတာပါ စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေဟာပြီးခဲ့တဲ့ဇွန်လ6ရက်နေ့ကဗိမ်းမြို့နောက်တဲ့ရက်ကွက်နေဦးတင်တန်းဦးကိုမင်းမင်းစရာရှိတယ်လို့လာရောက်ခေါ်ဆောင်သွားပြီးဆယ်ရက်ကြာမှတည်ဆုံသွားတယ်လို့သိပေးလာတာဖြစ်ပါတယ်။ဦးတင်တန်းဦးဟာစစ်ကြောရေးမှတည်ဆုံသွားတယ်လို့အကြောင်းကြားလာပေမဲ့မိသားစုထံစစ်ကောင်စီဘက်ကအလောင်းပြန်မပေးသေးဘူးလို့မိသားစုနဲ့နီးစပ်သူတဦးကပြောပါတယ်။စစ်
ဒီမိုကရေစီဖွဲ့ချုပ်အန်အဒီပါတီရဲ့ထုတ်ပြန်ချက်အရမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီကနေပုံမှန်အမျိုးမျိုးတက်ပြီးအမှုခွင့်ထားတဲ့အတွက်တင်းဆောင်နေတယ်လို့သိရပါတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီရဲ့ထုတ်ပြန်ချက်အရမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းတပ်ဖြတ်ခံရရတဲ့ရဲသား၄000နီးပါးထိရှိလာပြီးအဲ့ဒီထဲမှ